ငါအနေနဲ့လာပါတဲ့စကားဆိုပါလဲဆိုရင်တန်ရှင်သောဝိညာဉ်တော်ဘိတ်သိပ်ပေးတဲ့စကားတွေဖြစ်တယ်။ကောင်းတဲ့စကားကိုပြောတဲ့ခါမှာချုပ်ရပြောရဲဟာဇေမန်လဲကောင်းတဲ့စကားပြောတဲ့ခါဖြစ်လာမယ်ဆိုရင်အမေဆိုသိလား။အဲ့ဒီစကားကဝိညာဉ်တော်ရဲ့ဘိတ်သိပ်ခြင်းပါလာပြီဆိုတင်ပြောတဲ့စကားတွေဟာအကျိုးမရှိဘဲနဲ့ပြန်မလာတော့တင်ပြောလိုက်တဲ့စကားတွေကဖြစ်လာတယ်။အနာရောကငြိမ်မှုတဲ
ရှင်သောဝိညာဉ်တော်ဗိတ်သိက်တဲ့ဇကားတွေပြောဖို့လို့တမန်တော်ဝိတ္ထုခန်းကြီး6ငယ်8ကနေ10မှာတတိဖန်ကိုမြင်ရတယ်တတိဖန်ဟာနှခမ်းမှာဖရာဗိတ်သိက်ပြီးထားတယ်ဖြစ်တယ်တတိဖန်ကဂျေဇုတော်နဲ့လည်းကြွယ်ဝတယ်ပြောတဲ့ဇကားဘာလဲကြွယ်ဝလဲဂျေဇုတော်နဲ့ကြွယ်ဝတယ်အာမင်ကျမတို့ဇကားပြောတဲ့အခါမြတ်တာပါဖို့လို့ဂျေဇုတော်နဲ့ကြွယ်ဝဖို့လို့တကူးနဲ့လကောင်ကျေးဇူးတော်နဲ့မိလက္ခဏာလေးကိုတနည်းအားဖြင့်ပြောရမယ်ဆိုရင်ဝိညာဉ်တော်နဲ့ပြည့်စုံနေသူဖြစ်တယ်။အဲ့ဒီအတွက်ကြောင့်လေသူဟောပြောတဲ့အခါသုံးဆွဲသောပညာနဲ့အဲကြောင့်စကားပြောတဲ့အခါဘာလို့လဲပညာလိုတယ်။ပြီးတော့ဝိညာဉ်တော်လိုတယ်။ဝိညာဉ်တော်ကိုတဲ့ဝိညာဉ်တော်နဲ့ပါတဲ့စကားကိုပြောတဲ့အခါသူနဲ့ညှင်းခုံတဲ့လူတွေ debate လုပ်တဲ့လူတွေဟာမခံနိုင်ဘူး။ဘယ်သူမှမခံနိုင်အကုန်လုံးဟာအထဲထဲမှာ stare up လုပ်ချင်ခံအထဲထဲမှာချို့လေဒေါသထွက်ကြအချို့လူတွေနှလုံး꽌ပြက်မတက်ဖြစ်တယ်ကျွန်တော်နှလုံး꽌အမတက်ဖြစ်တယ်ဝိညာဉ်တော်ဘေးသိပ်ပါတဲ့စကားဟာလူတွေအထဲတွေကိုဒါတစ်ချောင်းလိုပဲဝင်သွားတာဖြစ်တယ်သူတို့ရဲ့အပြစ်တွေနောင်လာရစရာရှိရရာတွေနောင်လာရသူတို့ရဲ့အသက်တာမှာဖခင်ရဲ့မေတ္တာတော်ကိုခံစားရဖခင်သခင်ရဲ့ကြီးမြတ်ခြင်းကိုခံစားရဝိညာဉ်တော်ဘေးသိပ်လာတဲ့အခါမတူတော့ဘူးဝိညာဉ်တော်နဲ့ပြည့်ဝတဲ့နှခမ်းဖြစ်လာဖို့အတွက်ဘယ်လိုလုပ်ရမလဲ။အမတ်တင်နေတဲ့ကျွန်တော်အခြားသောဘာသာစကားတွေမြင်ရဆိုတာဘုရား။ဝိညာဉ်တော်နဲ့ပြည့်ဝတဲ့နှခမ်းဖြစ်ခြင်းနဲ့ဆိုရင်တင့်ရဲ့နှခမ်းကိုဝိညာဉ်တော်ကိုထိန်းချုပ်ခွင့်ပေးရမယ်။ရှာကာရဘရီယန်ဒလဘရှန်ဒရဘကာရဘယန်ဒ။တင့်အဲ့လိုမျိုးဆူတောင်းတဲ့အခါမှာတင့်ရဲ့နှုတ်ဟာဝိညာဉ်တော်တင့်ကိုထိန်းချုပ်လာပြီးတော့ဝိညာဉ်တော်ဖခင်လိုတယ်လို့အသုံးပြုဖို့ရမှာဖြစ်တယ်။အာမင်တဲ့အထဲကနေပြီးတော့ဝိညာဉ်တော်ဟာစီးစင်းလို့ရတယ်။ပေတရုကဒါကြောင့်မလို့တမန်တော်ဝိတုခန်းကြီးနှစ်မှာသူတရားဟောတဲ့ကလူ3000တညလည်းပြောင်းလဲ။လူ3000တညလည်းပြောင်းလဲပြီဆိုလွယ်တာမဟုတ်ဘူး။ဘာမှလည်းစီးစင်းမရှိဘူး။အစိုးရလည်းမရှိဘူး။ပွဲလည်းမလုပ်ဘူး။ဖလိုင်ယာလည်းမဖိတ်ဘူး။ဘယ်သူမှမရှိ။သူတရားနဲ့ထားပြီးတရားဟောတာပေတရုခမညာတရားဟောချက်တော့ပြင်ချိန်မရလိုက်ဘူး။နာစီယာသူကမှတခါတည်းထဟောရတာဖြစ်တယ်တမမဲအဲ့လိုမျိုးတော့တခါတည်းလက်တန်းခိုးတာတော့မှလူ3000ပြောင်းလဲတာဘာကြောင့်လဲသိလားအရှိမအခြားသောဘာသာစကားနဲ့အကြီးကျယ်စုပေါင်းထားလို့ဖြစ်တယ်တမန်တော်ဝိတုမှာတန်ရှင်သောဝိညာဉ်တော်လေပြင်းမုန်တိုင်းကဲ့သို့ဆင်းသက်တယ်အဲ့ဒီခါမှသူကစပြီးတော့ခြားသောဘာသာစကားပြောတယ်သူတို့ရဲ့ပုံမှာစပြီးခြားသောဘာသာစကားစကားပြောတာနဲ့သူရဲ့နှုတ်ဟာဝိညာဉ်တကူနဲ့ပြေဝလာသူရဲ့နှုတ်ဟာဝိညာဉ်တကူနဲ့ပြေဝလာတဲ့ခါသူပြောတဲ့စကားတွေကလူတွေရဲ့နှလုံးသား꽌အမတက်ဖြစ်တယ်လူတွေပြောတယ်ကျွန်တော်တို့ကဲတင်ချင်ရမို့ဘာလို့ရမလဲပြောတာမဟုတ်ဘူးလူတွေကတောင်းဆိုတယ်လူတွေကပြောင်းလဲခြင်းလူတွေကဖျားဘက်ကိုလာကြတာအဲ့ဒါမက်သလီဘိတ်သိမ်မျိုးဖြစ်တယ်လူတွေတတ်တတ်တာကိုနိုးစော်ခြင်းကဖျားခင်ဟာအဲ့ဒီဘိတ်သိမ်မျိုးကျမတို့ကိုပေးခြင်းပဲအာမင်ဒါပေမဲ့ကျမတို့နှုတ်ကိုဝိညာဉ်တော်ကိုထိန်းချုပ်ခွင့်ပေးရအဲ့ကျမတို့နှုတ်ကိုဖွင့်ရင်ဖျားကဖြည့်ပေးမယ်ပြောမအောင်နှုတ်ကိုဖွင့်ရင်ဖျားကဖြည့်အဲ့တော့ကျမတို့ကဖယားဝိညာဉ်တော်ဘိတ်သိမ်းလို့ရတဲ့သူဖြစ်ဖို့ရင်ဗဇက်ကိုဖွင့်မှာအချို့ကဝိညာဉ်တော်ဘိတ်သိမ်းပါဆိုပြီးဗဇက်ကခေါနဲ့ကတ်ထားတယ်လို့ပဲဘာမှမပြောဟလာအလိုကြီးတော့လေခေါနဲ့ကတ်ထားတယ်လို့လည်းမနေနဲ့လေနည်းနည်းပါးပါးလည်းဖွင့်မှာဟုတ်ဟလာလူတွေနဲ့စကားလေးပါလေးလည်းပြောပါဦးပြောတဲ့ကမတဲ့အပြင်လူတွေကောင်းကြည့်ရမှာပေါ့ဖယားကောင်းကြည့်ပေးပါစေပဲဖြစ်ဖြစ်နော်ဖျားကနေဝင်တဲ့နော်ပဲဖြစ်ဖြစ်အရင်ဆုံးတော့နည်းနည်းလေးတော့ပြောဖို့လို့ဒါပေမဲ့ဗဇက်ကိုဝဝဖွင့်နေကြေကြေဖွင့်နေဆိုရင်တော့ဖျားကအများကြီးထိတ်ဘူးအရေးကြီးတာကကျမတို့ဗဇက်ကိုဖွင့်ဖို့လို့နှုတ်ကပတ်တော်နဲ့ပတ်သက်ပြီးတော့ဗဇက်ကိုဖွင့်ဖို့ရင်လို့နှခမ်းကိုဖျားနဲ့ဆိုင်နာတွေအတွက်ဖွင့်ရမယ်ဖျားနဲ့ဆိုင်နာတွေအတွက်ဖွင့်အဲဝင်ကလေးတို့ဖွင့်ရမယ်ပရိသဝရှိဆိုဖို့ဖွင့်ရမယ်အာပိစကားတွေပြောဖို့ဖွင့်ရမယ်နှုတ်ကပတ်တော်ဝင်ငါဖို့ဖွင့်ရမယ်တသက်ခံဖို့ရန်အတွက်ဖွင့်ရမယ်
Hallelujah. Then no point is then no papilami. Beat they delami. Then no ka winyan on nea, julo yare nea, pilami. Tomorrow winyan or nea, use it. I may present him a damn even hate her. Winyan on blue nea, julo yama. Matan shinin nea, winyan on malabu hide. Matan shinin no go winyan on babe table. Tomorrow no ka a damn burari, a pian burari, to me a macam burari. That he never did it, so you know, pay up the lo yam, hope him pity. No go to Jay Hallelujah. Payad Kim was what you may look your cotton pipe, you may look your general mobile. Payad can them Zabu Puin, I knew Timmy Conjuim, and I'm your general mobile. Payang and Virgin. Do you win you know that thing? What you say? Hallelujah. May no go to Jay Puin, Luri, and what your gin can say. Luri at the Darigo Payat Lolo. If Ben tomorrow, ye GF, then she no win you know it. ဒီဝါရဲ့နှုတ်ဖြစ်ခြင်းတန်ရှင်သောဝိညာဉ်တော်ရဲ့ဖွင့်ပြခြင်းကိုခံပြီးဟောပြောဖို့လိုတယ်ဝိညာဉ်တော်ရဲ့ဖွင့်ပြခြင်းကိုကျွန်တော်တို့လိုအပ်တယ်တတိပံကတရားဟောတဲ့အခါမှာသူဟောတဲ့တရားကိုကျွန်မသေချာပြန်ဖတ်ကြည့်တဲ့အခါမှာအာဗြဟံကနေပြီးတော့နော်အာဗြဟံဣဇက်ယာကုပ်မောရှေအဲတော့ပြီးဒါဝိဒ်ရှောလမုန်စသဖြင့်ဟိုကဘာဘုရားနေတောက်လျှောက်ပြောလာတာဖြစ်တယ်သူ့ရဲ့တရားဟောချက်
ွန်သမိုင်းလာပြောရင်အိတ်ငိုက်တယ်နော်လူတွေကဟုတ်လားဒါပေမဲ့တတိဖန်ကသူပြောတဲ့ခါမှာသမိုင်းပြောတယ်လို့ပြောတာမဟုတ်သူ့ရဲ့ message မှာအတိတ်ပဲပါဖျားပေးခြင်းနဲ့သတင်းစကားပါကျမတို့ပြောတဲ့ message ဟာကောင်းတာပဲမလုံလောက်ဘူးဖျားပေးခြင်းနဲ့သတင်းစကားပါလို့ပြောမအောင်ကောင်းတာပဲပြောလို့မရဖျားပြောခြင်းနဲ့ရပြောဖို့လို့အာမင်ဖျားပြောခြင်းနဲ့အရာဖြစ်တယ်ဆိုရင်အဲ့ဒါဟာလူတွေရဲ့အသက်တာထဲမှာပြောင်းလဲဖို့ရတော့ဖြစ်လာအဲ့တော့တတိဖန်ကသူပြောတဲ့ခါမှာတော့တမိုင်းနေသူပြောတယ်တခုပြီးတခုဒါပေမဲ့အဲ့ဒီနောက်မှာဘာပါလဲဆိုတော့တန်ရှင်သောဝိညာဉ်တော်ပြောခြင်းနဲ့ message ပါတယ်ဝိညာဉ်တော်ပြောခြင်းနဲ့ message ကိုသူကအဲ့ဒီကဘာဝတ်တိတ်ဆောင်တာတိတ်ဆောင်တာနောက်ဆုံးမှသူပြောတဲ့ခါမှာဖျားခင်ကငါတို့ကိုတောင်းဆိုတာဗိမ့်မယ်လို့ဟုတ်ဖျားတောင်းဆိုတာငါတို့ရဲ့နှလုံးသားဖြစ်တယ်။ဖျားသခင်တောင်းဆိုတဲ့ရှောလမုန်ရဲ့ဗိမ္မာန်ပြန်ဆောက်ဖို့ရတယ်ပြောနေတာမဟုတ်ဘူး။ဖျားကငါတို့ရဲ့နှလုံးသားဗိမ္မာန်တော်အဖြစ်လာခြင်းတာဖြစ်တယ်ဆိုပြီးတော့တတိဖန်ကတကယ်တော့အဲ့ဒီဖွင့်ပြချက်ကြီးရလေ။တကယ်ထူးဆန်းတဲ့ဖွင့်ပြချက်ကြီးဖြစ်တယ်။အရှိကဘယ်သူမှမဖွင့်ပြနိုင်ဘူး။ဒါပေမဲ့သူဘယ်လိုပြောရအောင်ဟောပြောနိုင်လာလဲ။ဘယ်ကနေလာ YouTube ကတရားဟောဆရာဆိုကြည့်လိုက်ပြီးတော့လာတာလား။မဟုတ်ဘူး။တန်ရှင်သောဝိညာဉ်တော်ရဲ့ဖွင့်ပြခြင်းဖြစ်တယ်။တန်ရှင်သောဝိညာဉ်တော်သူ့ကိုဖွင့်ပြလို့အဲဝိညာဉ်တော်ရဲ့ဖွင့်ပြခြင်းကိုကျမတို့ကလိုအပ်တယ်။တန်ရှင်သောဝိညာဉ်တော်ရဲ့ဖွင့်ပြခြင်းခံရတဲ့အခါမှာကျမတို့ဟောပြောရတဲ့ယာလူတွေအတွက်လွတ်မြောက်ဖို့ရန်အတွက်ဖြစ်လာ။အဲဒါကြောင့်သူဟောပြောရတဲ့ယာလူတွေကမခံမရနိုင်ကြဘူးလို့သုံးတာဖြစ်တယ်။